channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့မွေးနေ့ဆုတောင်းစီစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ဒီဇင်ဘာလ29ရက်နေ့ကတော့ Twice အဖွဲ့ကအရန်ချစ်ဖို့ကောင်းတဲ့ဂျပန်မာလေးစာနာရဲ့20လနေ့ပြည့်မွေးနေ့လေးပဲဖြစ်ပါရဲ့ရှင် Twice ကတော့ JYP Entertainment အောက်ကအဖွဲ့ဝင်9ယောက်နဲ့ဖွဲ့စည်းထားတဲ့ Twice အဖွဲ့ဝင်ဂျပန်လူမျိုး3ဟောထဲကတယောက်ပဲဖြစ်ပါတယ်စာနာကို1996ခုနှစ်ဒီဇင်ဘာလ29ရက်နေ့မှာဂျပန်နိုင်ငံအိုဆာကာမြို့တန်တိုချီရပ်ကွက်မှာဝင်ဖွားခဲ့တာဖြစ်ပါတယ်တဲ့ဦးရတော်သမီးဖြစ်ပြီးတော့ senior girl group တွေဖြစ်တဲ့ guest generation နဲ့ Kaharu ကိုအားကြပြီးတော့ K-pop idol တယောက်ဖြစ်ချင်လာခဲ့ရပဲဖြစ်ပါတယ်။ဂျပန်၊ကိုရီးယားနဲ့အင်္ဂလိပ်ဘာသာစကားတွေကိုပြောနိုင်သူလေးလည်းဖြစ်ပါတယ်။ Sana ကအစားတော့ကတော့ဒီဂျပန်မှာပဲအစလိုအလုပ်ဖို့အတွက်နဲ့2009ခုနှစ်မှာ Osaka က EHPG ကုမ္ပဏီမှာ training ဆင်းခဲ့ပါတယ်။အလယ်တန်းကျောင်းသူဘဝမှာတော့ JYP Entertainment ကဝန်ထမ်းတယောက်ကသူမကို shopping mall တစ်ခုမှာတွေ့သွားပြီးတဲ့နောက် JYP ရဲ့လူရွေးပွဲကိုလာရောက်ရှင်မြောက်ဖိတ်ကြားခံခဲ့ရပြီးတဲ့နောက်အရွေးခံခဲ့ရပြီးတော့ JYP ကိုရောက်လာခဲ့ရပါဖြစ်ပါတယ်။၃နှစ်ကြာ training ဆင်းခဲ့ပြီးတဲ့နောက် Price တက်ပွဲဦးမထွက်မီကလေးကစာနာကို main club အဖွဲ့တစ်ဖွဲ့မှာထွက်ခဲ့ပါသေးတယ်။ဒါပေမဲ့အဲ့ဒီ project ကတော့ပြတ်သွားခဲ့ပြီးတော့2015မှာတော့16ဆိုတဲ့ show ကနေပြီးတော့ Price အဖွဲ့အတွက်အဖွဲ့ဝင်9ယောက်ကိုစုစည်းပြီးတော့ light UR နဲ့ပွဲဦးထွက်ခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်ကစပြီးတော့စာနာက Twice အဖွဲ့နဲ့အတူနာမည်ကျော်ကြားလာခဲ့ရပါဖြစ်ပါရှင် Happy birthday to you Happy birthday to you Happy birthday Happy birthday Happy birthday to you Happy birthday ပါစာနာရေးအမြဲပရိသတ်တွေရဲ့အချစ်ကိုပဲပိုင်ဆိုင်ခွင့်ရတဲ့အိုင်ဒေါ်လေးတစ်ယောက်ဖြစ်နိုင်ပါစေလို့ Star Channel ကနေပြီးတော့ဆုမကောင်းတောင်းပေးလိုက်ပါရရှင်ပရိသတ်တို့ကကိုချစ်ခင်ရမိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုဝန်ထားတွေပေးပို့ခြင်းနဲ့ဆိုရင်တော့တောက်ဆိုလိုဒီနေ့ရက်တောက်ဆိုလိုဒီရက်အမြင့်နေရက်လေးစာမွေးနေ့ရှင်ရက်အမြင့်နေရက်လေးစာအသံအလားတပုံ၅ပုံလုံးနဲ့အတူ Star Channel Facebook Page Messenger မှာလာရောက်တောက်ဆိုနိုင်ပါတယ်ရှင်။မွေးနေ့ဆုမွန်လာတွေကိုအချက်လက်ပြည့်စုံစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုကြွတင်ပေးပို့ကြဖို့လေပရိသတ်များအားလုံးကိုမြစ်တမ်းရခံခြင်းပါတယ်ရှင်။ဒီနေ့မှာကြာရောက်တဲ့မွေးနေ့ရှင်များအားလုံးပဲမွေးနေ့ကစပြီးတော့နောက်နေ့ပေါင်းများစွာတိုင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းပြပြွှေနေသွားနိုင်ကြပါစေလို့ Star Channel ကနေပြီးအဆုမကောင်းတောင်းပေးလိုက်ပါရရှင် Bye bye